အားလုံးပဲမင်္ဂလာပါ BN Dash ကကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ကျွန်တော်တို့ Tor browser ကို web browser ကိုကျွန်တော်တို့ application ကို install လုပ်ပေးနေကျွန်တော်တို့ Brave browser ပေါ်ကနေပြီးတော့ Tor နဲ့ connect လုပ်ပြီးတော့ဘယ်လိုအသုံးပြုလဲဒါလေးပြပြသွားမှာဖြစ်ပါတယ် Tor ဆိုတာကတော့ကျွန်တော်တို့ internet ပေါ်မှာကိုက anonymous တယောက်အနေနဲ့တစ်ခါလုံးဖြန့်ကျက်ပြီးသွားလာနိုင်မှာဖြစ်ပါတယ်ဒီ open source software ကတော့ကျွန်တော်တို့ free သုံးလို့ရပါတယ်အဲ့တော့အဲ့လိုမျိုး Tor browser ကိုမသုံးဘဲနဲ့ကျွန်တော်တို့ Brave browser ပေါ်ကနေပြီးတော့ Tor နဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရပါတယ်အဲ့တော့ကြည့်အောင်အဲ့တော့ဘယ်လိုလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့က Brave browser ကိုတော့ကျွန်တော်တို့အရင်ဆုံး install လုပ်ရမယ်ပြီးရင်ကျွန်တော်တို့ဒီမှာ right corner လေးမှာကျွန်တော်တို့ option လေးရှိတယ်နှိပ်ပြီးတော့ဒီမှာ new private window with Tor ဆိုပြီးတော့ရှိတယ်ဒီအောင်လေးနှိပ်လိုက်တဲ့အခါမှာ तू ကဒီ browser new browser တစ်ခုပွင့်ပြီးတော့ကျွန်တော်တို့ Tor နဲ့ connect successfully ဖြစ်သွားတယ်ဒီချိန်မှာကျွန်တော် VPN ဘာ VPN မှာချိန်ထားတာမရှိပါဘူးအဲ့တော့ကိုယ့်ရဲ့ IP ကိုကျွန်တော်တို့ကကြည့်လို့ရပါတယ်အဲ့တော့ show my IP ဆိုပြီးတော့ကျွန်တော်တို့ရိုက်ရမယ် browser နေပြီးတော့သုံးမယ်ဆိုရင်တော့ browsing ကတော့နည်းနည်းလေးနိုင်ပါတယ်အဲ့တော့ကျွန်တော်ဘယ်ရောက်နေပြီလဲဆိုတာကိုကြည့်လို့ရတယ်ကျွန်တော် United States ကိုရောက်နေတာဖြစ်ပါတယ်အဲ့တော့ဒီ Tor browser ကိုမသုံးဘဲနဲ့ Brave ကိုသုံးပြီးတော့ကျွန်တော်တို့ Tor နဲ့ connect လုပ်ပြီးတော့အသုံးပြုနိုင်တယ်ဆိုတာလေးကိုလာပြီးတော့ပြပြတာဖြစ်ပါတယ်အဲ့တော့ဒီ video လေးကိုကြည့်ပြီးတော့တခုရသွားမယ်လို့ပြောနေပါတယ်နောက် video မှာပြန်တွေ့ကြပါမယ်